ဒီချစ်တလူနဲ့ဆိုပြီးတဲ့အခါမှာနောက်တော့ဘယ်သူကိုခေါ်မလဲလို့ဆိုရင်ဘယ်သူဘယ်သူကြံသေးလဲမသိဘူးကိုကိုဟင်အမလီမိအလားကိုကိုဟင်ဘီယုံမလိမ့်နဲ့နော်မလိမ့်မဟုတ်ဘူးကိုရိုင်းရေဟင်ကိုကိုရိုင်းဟိုကျွန်တော်ဆိုဖို့တပုတ်ကြံသေးတယ်လေမာကိုရိုင်းလေးရဲ့ချစ်သူတည်းမှာမီးလဲပါတယ်လေမီးမီးပါလားဘီလို့ခြံသားခဲ့လို့မရမလဲဘာဖြစ်နေလဲကိုရိုင်းပြောပြောကိုကကောင်းပါရင်နော်ကိုကနားလဲဟိုမှာနှစ်ပြူးလုံးပါတယ်နားလဲလားဒီမှာကိုရန်လေးဟောဒီပွဲကိုလေကိုရန်လေးရဲ့ချစ်သူများပွဲကိုတဲ့ကုသိုလ်မှာလည်းတက်ခဲ့ပါတဲ့ဟမ်ကိုရန်လေးနဲ့တွဲပြီးတချင်းစွားမဆိုတက်လာတာလေမင်းကိုជីជីတို့ညီတို့ဖိတ်ကြနေသားမောင်ជីជីတို့ညီညီတို့ပြည်ဘယ်သူလဲဘယ်သူလဲမသိဘူးလားမသိဘူးဟာလေជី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 ဆိုတာအရင်တော့ဆီရိုဒီမှာအတန်ပန်းအင်ဂျင်နီယာလေကိုជីမင်းသိန်းလေအဲ့ဒါជីជីပေါ့哦โกจีเม้งเนี่ยจีจีဖြစ်သွားပြီလားဖြစ်သွားပြီဟမ်ဘယ်တော့ဖြစ်သွားမှန်းတော့မသိလိုက်ဘူးနောက်ရှိတဲ့ညင်ကြီးဘယ်လိုတော့ညင်ကြီးဆိုမလေးချင်းပေါင်းမိလေးနဲ့သပင်းရှီလေးနဲ့เอငါဟာရွယ်လွင်ငါဟာရွယ်လွင်အဲ့လိုတချင်းနေဆိုပြီးရှောက်သီးဆေးပြားတက်ရောက်တာလေဟောဖက်နဲ့ရှောက်သီးဆေးပြားရောက်ออกมาတော့ရောကာကိုညီထိုးဒီမှာကိုညီထိုးကလည်းညင်ကြီးဖြစ်သွားပြီလားဖြစ်သွားပြီဩအော်ကိုရံအလင်းနဲ့ဆိုချင်တယ်အဲ့ကိုရံအလင်းနဲ့ကိုရံလင်းနဲ့ပြောမနေဆိုမလို့လားမဆိုဘူးတားမညာစီးမညာဆိုလို့ရှိရင်လဲဆိုတကယ်မပြောလို့တကယ်တော့ဆိုမလုတ်ပါလုတ်ပါအဲ့ဒီလုတ်ပါကဲလုတ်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 ဒီဒီတီးမဲလုတ်ပြီးဆက်ပါဗျာဆိုမဲ့ဆိုမဲ့ဆိုမဲ့လုတ်နေပြီငါနဲ့ဆိုမဲ့ချမ်းချမ်းချမ်းကောင်းမမိုးကြိုးပြင်မယ်အဖြူကြီးကဲလုတ်ပါเมื่อคลีนเพียงในดาวมโนจินโน
ya aku koko nae nimi nae chit tu ri lu tyaung win chin nya bi bi no chin nya bi bi le naw tha bdu nae tyaung win chin nya au ma le tami ma nae tami ma nae kuna dara wa le tu ma nae chit tu ri so tu ma hote a da ho yin ga aku tami ma nae aku koko wa le tyaung lun na bo lu ma mlo ma au nyama le ye khna le tu nae chin ma no khna le chin tu nae nge chit de mo lu nge chit de yes sir a so le pi yo